Wow, Facebook ကနေဓာတ်ပုံလေးရိုက်နိုင်ဖုန်းလေးပြောနိုင်တဲ့ smart ညမှန်ကို Ray-Ban နဲ့ပေါင်းပြီးတော့ထုတ်လုပ်လိုက်ပြီ။ HoneyBee တရင်ကိုကြာကြာချင်းအရန်ကိုစိတ်လှုပ်ရှားတယ်။သူ့မှာပါဝင်တဲ့ features တွေကဘာတွေဖြစ်မလဲ။ဘာတွေ Honey တို့ဒီမျက်မှန်မှာလုပ်လို့ရမလဲ။မျက်မှန်နေပဲဓာတ်ပုံရိုက်လို့ရမယ်။တခြင်းနှာထောင်လို့ရမယ်။ဖုန်းလက်ခံပြောလို့ရမယ်။ဖုန်းကိုထုတ်သုံးစရာမလိုဘဲနဲ့ control လုပ်နိုင်မှာဖြစ်တဲ့အတွက်ကြောင့် Honey တို့အခုလိုအချိန်မှာကွာမျက်မှန်ကြီးတက်ထားတယ်ဆိုလို့ရှိရင်ချက်ချင်းမြင်မြန်ဓာတ်ပုံရိုက်ချင်တာမှတ်တမ်းတင်နေတာဆိုလို့ရှိရင်တော်တော်လေးကိုအဆင်ပြေတယ်အထူးသဖြင့်အခုလိုကာလမှာပေါ့နော်မျက်မှန်လေးတက်ပြီးတော့ style ကျကျနဲ့ဓာတ်ပုံရိုက်တာသူများလည်းမသိဘူးပေါ့အဲ့လိုမျိုးလုပ်လို့ရတယ်ပြီးတော့တခါလေး Facebook မှာ share ချင်တာဆိုလို့ရှိရင်လည်း share လို့ရတယ်အရန်ကိုမိုက်သွားပြီ Bluetooth 5.0 နဲ့ Wi-Fi ပါပြီးတော့ဖုန်းနဲ့ချိတ်ဆက်အသုံးပြုလို့ရမှာဖြစ်တယ်ကင်မရာက 5 megapixel ကင်မရာပါတယ်ဆိုတော့သူ့အသုံးချင် cloud လေးနှိပ်ပြီးသုံးလိုက်အောင်မယ် cloud မနှိပ်ချင်ဘူး hands free သုံးချင်တယ်ဆိုလို့ရှိရင်လည်း voice command မှာသုံးလို့ရတာဆိုတော့ဟိုဒီကငငယ်တုန်းကတိတ်ပန်ကားတွေထဲမှာစိတ်ကူရင်ခဲ့တဲ့ဟာတွေကအခုချိန်မှာတကယ်ကိုဖြစ်လာပါပြီ storage ကလည်း video 30ပုံ500ထိအောင်မှာတင်ထားလို့ရတယ်ကဲတခြင်းနားထောင်မယ်ဆိုလို့ရှိရင်တော့သူက frame မှာ open ear speaker ပါဝင်လာတာဖြစ်တယ်ဆိုတော့တခြင်းနားထောင်လို့ရမယ်ပြီးရင်မျက်မှန်နေပဲ microphone ပါတဲ့အတွက်ကြောင့်လည်းစကားပြောလို့ရမယ်ကဲသုံးတဲ့သူတွေကညာဘက်က cloud တစ်ခုဖိထားလို့ရှိရင်ဓာတ်ပုံရိုက်လို့ရပြီးတော့တစ်ချက်ပဲနှိပ်မယ်ဆိုလို့ရှိရင်တော့ video ရိုက်လို့ရမှာဖြစ်တယ်အဲ့ဒါအပြင် ear buds တွေလိုမျိုး touch လုပ်လို့ရတဲ့နေရာလေးပါပြီးတော့တခြင်းနေကြော်ချင်တာဖွင့်တာနဲ့ရက်တာအပြင်နှစ်ချက်နှိပ်လိုက်ရင်ဖုန်းလက်ခံပြောဆိုတာတွေဖုန်းချတာပေါ့နော်အဲ့ဒီလက်ဆောင်ချက်တွေပါတယ်ဆိုတော့အနီတို့ဒါဖုန်းကိုသုံးစရာမလိုဘဲနဲ့မျက်မှန်တက်ပြီးတော့ပဲတခါတည်းဖြည့်ရှင်းလို့ရတယ်အရောင်ဝင်ပါတယ်အရောင်က၄ရောင်ပါတယ်လမ်းဆိုလို့ရှိရင်လည်းသွား6မျိုးရောင်ရွေးချယ်နိုင်မှာဖြစ်တယ်ဒီစက်မှတ်မျက်မှန်တွေကိုဈေးအရဆိုလို့ရှိရင်တော့$299ကနေစဝယ်ယူနိုင်မှာဖြစ်ပြီးတော့ Polaroid version ပေါ့နော်ရောင်မြန်တွေကိုရှော့ချပြီးတဲ့အမျိုးအစားဆိုလို့ရှိရင်တော့$329နဲ့ဝယ်ယူနိုင်မှာဖြစ်တယ်လို့ transition lens တွေဆိုလို့ရှိရင်တော့အလေးအမောင်တော့ချိန်ညှိပြီးတဲ့ lens တွေဆိုရင်တော့$389နဲ့စပြီးတော့ order မှာပြီးတော့ဒီဝယ်ယူနိုင်ပြီပေါ့နော်နိုင်ငံ၅နိုင်ငံလောက်မှာဝယ်ယူနိုင်ပြီလို့ညီတို့သိရတယ်ဆိုတော့အရန်ကိုမိုက်တယ်ခဏဒီလေဒါကိုအရန်ကိုရကျင်နေပြီအခုနားထောင်နေတဲ့သူတွေရောဒီမျက်မှန်ကိုရကျင်နေသူတွေရှိလားဟိုနေ့ကို comment ပေးသွားပေးပါပြောပေးသွားပေးပါဒီ video လေးကိုလည်း like and share လုပ်ဖို့မမေ့ပါနဲ့နော်ကဲနောက်ထပ်ဒီ tech နဲ့ဆိုင်တဲ့ news တွေမှာဟန်ဒီကိုဘာတွေပြောပြပေးသွားမလဲဆိုတာသိချင်တယ်ဆိုလို့ရှိရင်တော့ဟန်ဒီဘီရဲ့ YouTube နဲ့ Facebook page ကို like လုပ်ထားပေးပါ follow လုပ်ထားပေးပါ subscribe လည်းလုပ်ပေးထားပါနော်ကဲဒီ content လေးကိုကြိုက်တဲ့ဆိုလို့ရှိရင်တော့ like and share comment လေးလုပ်ပေးသွားပါနော်အားလုံးပဲတတ်တာ